ဒါမှကျွန်တော်ကိုနေနေမှာဘရိုနီကာရဲ့ပွဲရှိတယ်။ဆိုတော့မမဘရိုနီကာရဲ့ပြိုင်ဘက်ကိုကျွန်တော်တို့တို့လေ့လာကြည့်အောင်။ဘရိုနီကာရဲ့ပြိုင်ဘက်ကနမ်ဘျူနောင်ဘျူ NONG နောင်ပဲခေါ်မလားနမ်ပဲခေါ်မလား BEW ဘျူကတော့မှန်တယ်ဆိုတော့အဲ့နမ်ဘျူလားနောင်ဘျူလားမသိတဲ့ပြိုင်ဘက်ဗျာ။ကော်မလီကဘရိုနီကာတဲ့9နှစ်လောက်နေတယ်အသက်20ပဲရှိသေးတယ်။ဘရိုနီကာတဲ့တာတဲ့အချက်ဆိုလို့အရက်တလမ်မလောက်တာတာနဲ့rich နလမလောက်တာတာတခုပဲရှိတယ်။ကျန်တဲ့ပိုင်နေကုန်တော့ဘာမှမတာဘူးလို့ပြောလို့ရတယ်ဗျ။ Solly ကမွေထိုင်းထိုးနေရဆိုမှအရင်တော့ကသူက credit သမားပဲ။ credit background တွေလာတာ။ပွဲပေါင်း40ဝန်းကျင်ထိုးထားတယ်။29ပွဲနိုင်တယ်။17ပွဲရှုံးတယ်။ record ကတော့မဆိုးပါဘူး။ပွဲ40ဆိုတာအသက်20လောက်နဲ့ပွဲပေါင်း40လောက်ထိုးမှုရဲဆိုတာနည်းတဲ့ record တော့မဟုတ်ဘူး။လွန်ခဲ့တဲ့နှစ် 2023 လေးလပိုင်းတုန်းက KP နဲ့မှလောက်တဲ့ပွဲတစ်ပွဲမှာ Edison, Nambu, Nambu ကပဲမြန်မာလက်ဝဲမဲ့ Pony Moon နဲ့တွေ့ခဲ့ဘူးတဲ့။ဒီဆုံးမှာ WMC ကပတ် WPMF ကပတ်နောက်ထပ်ကပတ်တကူကတော့အမည်မသိတဲ့ကပတ်သုံးခုပိုင်ထားရပေါ့ဆိုတော့သူလက်ခေတုံမဟုတ်ပေါ့ဗျာကပတ်သုံးခုရထားရပေါ့ဒါရုပ်ရည်ကြည့်လိုက်ရင်ပေါ့ဒါမဲ့တေချာလေးလာကြည့်လိုက်ရင်ဘရိုနီကာကိုရှင်ဖို့သိပ်ပြီးမလွယ်တာကိုတွေ့ရတယ်သူရဲ့ striking skill ကလည်းဘရိုနီကာနဲ့ရှင်မယ်ဆိုရင် level တကူကွာနေတာကိုတွေ့ရတယ်ဘရိုနီကာပြောမယ်ဆိုရင်ဗျာ time fight မှာတကယ်ကိုပြိုင်ဘက်ကင်းနေပြီလို့အကြံပေးအားဖြင့်သုံးသပ်လို့ရနိုင်ပြီ time fight ကကစားသမားကောင်းနေကိုမခေါ်တာလို့ကျွန်တော်အနေနဲ့မြင်တယ်ဗျာတကယ်တမ်းအဲ့လိုမျိုးဘရိုနီကရဲ့တူတန်တန်ပြိုင်ဘက်ဆိုရင်အခုဒီ Tie Fight မှာထိုးခဲ့တဲ့ပွဲစဉ်တွေမှာဆိုရင်ကျွန်တော်အနေနဲ့နှစ်ယောက်ပဲတွေးခဲ့ဘူးတဲ့ဘရိုနီကနဲ့ Tie Fight တွေကအစားချုပ်3နှစ်ရှိတယ်ကျွန်တော်တက်တာမမအောင်ဆိုရင်အခုနှစ်နှစ်ခွဲဝင်းကျင်လောက်ရှိပြီလို့ထင်တယ်အဲ့နှစ်နှစ်ခွဲအတွင်းမှာ Bro က Tie Fight အတွက်ကိုပွဲစဉ်မှာ15ပွဲထိုးပေးခဲ့ပြီးပါပြီအဲ့15ပွဲထဲမှာနှစ်ယောက်ပဲရှိတယ်ဒီတစ်ယောက်ကိုလည်းဘရိုနီကအလဲထိုးနဲ့ပဲထပ်ပြီးနိုင်လိမ့်မယ်လို့ထင်ပါတယ်ကံကောင်းထောက်မစွာနဲ့ပေါ့နော်အမှတ်ဆုံးဖြတ်တိရောက်မယ်ဆိုရင်ဒီစော်လေးရဲ့မာကောင်ကမစိုးဘူးလို့ပြောလို့ရမယ်ဒါပေမဲ့နှစ်ချီချောင်ကြော်ပါမလားလို့ဆိုရင်မိတယ်နံပြူရထားတဲ့ကပတ်တွေကဗျာအဲ့လောက်ကြည့်နံမကြီးတဲ့ကပတ်တွေမဟုတ်ဘူးထိုင်းလန်းမှာကတကယ်နံမကြီးမွေထိုင်းဖွဲ့စည်းတွေမှာဆိုရင် Thai Fight ကနံပါတ်1ပြေးတယ်အဲ့လိုမျိုး Thai Fight လိုမျိုးဖွဲ့စည်းကတော့မှ Bronica တွက်ပြိုင်ဘက်ရှာရလောက်အောင် Bronica က Thai Fight မှာကျန်းနေပါပြီကျွန်တော်ကတော့ Bronica ကို1 Championship မှာအမြန်ဆုံးမြင်နေပါပြီ1 Championship ကငွေပို3နိုင်နဲ့ငွေပို3နိုင်ရင်ကစားသမားကောင်းကောင်းနဲ့ပို့ပြီးတော့ခေါ်ပါလိမ့်မယ်အဲ့ဒီညာရေးတူတူတန်းလက်ရင်မျိုးတွေနဲ့တွေ့ရမှာပါဒါမဲ့အခုချိန်ထိကတော့ Bronica အတွက်ကပြိုင်ဘက်ရှာရတာခက်နေတော့မှပဲအဲ့ဒါကအဖွဲ့စည်းညံ့လို့ဆိုရတဲ့ Bronica ကိုကပို့ပြီးကောင်းနေတာပါ Bronica မှာကသူသေးကိုသေးဆိုတဲ့စိတ်ထဲမျိုးရှိတယ်မာကောင်လည်းရှိတယ် Technique ပိုင်းတွေခုနောက်မှပြည့်စုံလာပြီခြေခံချက်တွေပါတုံးလာတယ် Bronica ရဲ့ Arnold Jack တစ်ခုဆိုရင်တော့ဒီမွေထိုင်းရူအောက်မှာကလင်းစ်ကိုကောင်းကောင်းလေးမရသေးတာတကူကလွင်ကျန်တဲ့ပိုင်းနေအကုန်လုံးကပြည့်စုံတဲ့လောက်ရှိနေပါပြီဆိုတော့ဒီပွဲမှာလည်းဘရိုနီကာပဲအလဲထိုးနိုင်နိုင်သွားပါလိမ့်မယ်လို့ကျွန်တော်အနေနဲ့သုံးသပ်ပါတယ်ခဏနေဝင်နေနေညချိုင်ပြန်တွေ့ကြအောင်ဗျဟုတ်ကဲ့ကျွန်တော်နေရောတာပါ channel msn မှာတိတ်စကားတွေမရှိတော့ဘူးဗျ